ျွန်တော်တို့ပထမတော့အဲ့လိုကလေးမယူတော့ဘူးပေါ့နော်တန်ဝန်ဆင်တအားကြီးတော့လေနေရာစလုံးအဲ့ဒီကလေးမယူသေးဘူးဆိုပြီးတော့မိမျိုးစုံနဲ့ပေါ့နော်ဒီလိုပဲနေလာကြကလေးမချစ်လို့လည်းမဟုတ်ဘူးတအားချစ်ချစ်ပြီးရင်တအားဟိုကူလောင်းမှာဆိုတော့ပေါ့နော်အဲ့ဒါကြီးလည်းကြောက်တော့ဗိုင်းမဲ့လည်းမိသားစုလေးဖြစ်လာမဲ့ကံကုသကံပိုင်လည်းယူကြမယ်ဆိုပြီးတော့အဲ့လိုစိတ်ဆုံးဖြတ်လိုက်ပြီးတော့သိမကြပါဘူးအဲ့လိုတုံးလေးလာကြတော့အဲ့လိုပုံဝင်ရလာတော့အဲ့လိုတမီးလေးဆိုတော့ပို့ဆိုးတာပေါ့ကျွန်တော်ကတမီးလေးအရင်လိုချင်ခဲ့တာဆိုတော့လေအဲအရင်လိုချင်ခဲ့ရဆိုတော့ကိုလိုချင်တဲ့အတိုင်းဒီတမီးလေးရတော့မယ်ဆိုတော့အများကြီးဝမ်းသာတာပေါ့နှစ်ယောက်စလုံးကတော့ဒါအတိုင်းမသိဘူးအခုတော်တော်လေးကိုရင်ခုန်နေရတဲ့အချိန်ပေါ့ဟိုနှစ်လနီးပါးပဲကြံတော့တာပေါ့နော်အချိန်အများကြီးမကြံတော့မွေးတော့မှာဆိုတော့လေဟုတ်လောလောဆယ်တော့ကျွန်တော်ဒီအမှုပညာအလုပ်ဒီတော့တိတ်မလုပ်ဖြစ်ဘူးအဓိကကျွန်တော်စီးပွားရေးရပြီးတော့ဒီအမျိုးသမီးကကိုဝင်နေဆိုတော့လေ9လကြော်ပြီဆိုတော့ဒီမကြခင်မွေးတော့မှာပေါ့နော်ဇူလိုင်လအဲနောက်ဆုံးပတ်ဆိုရင်မွေးတော့မှာအဲကြောင့်အဲ့ဒီကလေးမွေးဖို့ဆိုတော့အိမ်မှာလည်းလင်မယားနေရောက်ပဲရှိတော့သူ့ကိုပဲကူဆိုင်ပြနေတာပေါ့နော်အဓိကတော့ပြောပြတော်တော်ခက်တယ်ပေါ့နော်ကိုလည်းတစ်ခါမှမကြုံဘူးလေဒါတူးဖြစ်တယ်ပြီးတော့ကျွန်တော်တမီးလေးမွေးမှာဆိုတော့အဲတမီးကိုတွေ့စင်းတဲ့စိတ်ကအချိန်တိုင်းဖြစ်နေတာပေါ့နော်ဒါပေမဲ့လည်းတကယ်ဟိုတကယ်သူ့တတ်မှတ်ထားတဲ့ကာလလေးပြည့်ပြီးအဲ့လိုကျဉ်းကျဉ်းမမာတန်တန်ဆွမ်းဆွမ်းလေးအဲ့လိုလေညင်းကျင်တာပေါ့အဲ့အခုလေကဆူတောင်းနေကိုလည်းအတက်နိုင်ဆုံးဒီလူအတက်စေဝါတွေအစားအသောက်အဟာရပေါ့နော်အကုန်လုံးကိုကတော့ဒါအဖေတယောက်ဖြစ်လာတော့မယ်ဆိုတော့ဒါအများကြီးသူ့အတွက်ကြိုပြင်ဆင်ထားတာပေါ့ပြီးရင်သူမွေးလာရင်နေဖို့အဲပြီးရင်အဝတ်အစားအစုံပေါ့နော်သူ့အတွက်လိုအပ်တဲ့ပစ္စည်းလေးတွေကျွန်တော်အကုန်လုံးအခုကြိုပြီးတော့စီစဉ်ထားတာပေါ့တချို့တွေကတော့လည်းပြောတယ်ဟိုကလေးဆိုတာမွေးမှစီစဉ်ရတာပေါ့လို့ကျိုစီစဉ်တာတချို့အယူမျိုးစုံပေါ့နော်ကျွန်တော်ကတော့ကိုယ်တမီလေးတွေဒါအကောင်းဆုံးဖြစ်စေချင်တော့ဒါပေပဲရောက်သူ့အတွက်ပဲအချိန်တိုင်းအခုအဲ့လိုမျိုးလေးပဲ live ဆုဖြစ်နေပစ္စည်းလေးဆိုတော့ဆိုတော့အမျိုးသမီးရောဘယ်လောက်ဖြစ်ချစ်တယ်ပိုတိုးလာလို့ဒီတမီလေးကိုပုံမဆောင်ထားတဲ့အချိန်မှာသူ့ရဲ့ပြောင်းလဲလာမှုအဲ့ဒါတော့တော်တော်သိတာလေဗျအရင်တော့ကလေလင်မယားပေါ့နော်ဟိုကြီးသားဘွားလည်းအကြာကြီးသူနဲ့ဖြတ်တန်းခဲ့ဒါပေမဲ့အဲ့မှလည်းချစ်တယ်ဆိုတာတက်လင်မယားဖြစ်သွားခြင်းမှာအများကြီးပိုချစ်သွားတာပေါ့နော်ဘာနဲ့မှမတူဘူးအဲ့ဒီအချိန်မှာဒီကျွန်တော်တို့ပထမတော့အဲ့လိုကလေးမယူတော့ဘူးပေါ့နော်တန်ဝန်ဆင်တအားကြီးတော့လေနှစ်ယောက်စလုံးကအဲ့တန်ဝန်ဆင်ရဲ့အပူကိုမခံစားနိုင်တာအဓိကကတော့ကလေးမချစ်လို့လည်းမဟုတ်ဘူးလို့တအားချစ်ချစ်ပြီးရင်တအားဟိုပူလောင်းမှာဆိုတော့ပေါ့နော်အဲ့ဒါကြီးလည်းကြောက်တော့ဒါပေမဲ့လည်းတကယ်လင်မယားဖြစ်လာတဲ့အချိန်မိသားစုလေးအဲ့လိုမိသားစုဘဝလေးဖြစ်ချင်လာတဲ့စိတ်ဖြစ်လာတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီကလေးကဒီလိုပဲယူဖြစ်သွားတယ်ယူဖြစ်သွားတော့အခုတမီးလေးဆိုတော့ပို့ဆိုးတာပေါ့ကျွန်တော်ကတမီးလေးအရင်လိုချင်ခဲ့တာဆိုတော့လေအဲအရင်လိုချင်ခဲ့ရဆိုတော့ကိုလိုချင်တဲ့အတိုင်းဒီတမီးလေးရတော့မယ်ဆိုတော့အများကြီးဝမ်းသာတာပေါ့အဲ့လိုမိမကိုလည်းအဲ့လိုကိုရင်သွေးလေးသူစောင့်မိထားတယ်ဆိုရယ်စိတ်ကားလေးအရင်ကြီးသားဘွားနဲ့ဘာမှမဆိုင်အများကြီးကွာပါပါတော့ဟုတ်ဆိုတော့ကိုယ်ကစားရှိပြီးလို့ကြည့်ရတဲ့အချိန်မှာဒီပါလေကိုယ့်ရဲ့စိတ်ခံစားချက်ပေါ့အဲ့တော့ဆိုတကယ်ဟိုရှော့ရရွာတာပေါ့နော်တော်တော်လေးဟိုအံ့ဩဝါးပြဗာလို့လဲဆိုတော့ကျွန်တော်တို့ကအဲ့တော့ကလေးယူဖို့အစီအစဉ်လည်းမရှိသေးဘူးကျွန်တော်လင်မယားနဲ့ခီးထွက်ဖို့ရန်ကုန်ကစားထွက်တဲ့မနက်ကြီးပေါ့နော်အဲ့မနဲ့မတိုင်ခင်ဟိုမိမညပိုင်းကလေးကသူနေလို့မကောင်းဘူးပေါ့နော်အဲ့လိုခေါင်းကိုက်သလိုလိုအန်ဂျင်ဒါပေမဲ့အရင်လဲအဲ့လိုမျိုးတွေကဖြစ်နေကြပေါ့နော်အဲ့လိုအစားအသောက်မတော့ပါဆိုလဲဖြစ်နေကြဆိုတော့အဲ့လိုပဲထင်တာကျွန်တော်တို့အိန္ဒိယဆိုရင်မန္တလေးကနေပြည်ဦးလွင်တက်ဖို့ပေါ့နော်ကားနဲ့တခါတည်းရန်ကုန်မြို့တွေကနေထွက်နေပြီပစ္စည်းတွေအားလုံးကားပေါ်တင်ပြီးသွားပြီပြီးရင်ကျွန်တော်ပြည်ဦးလွင်ပြီးရင်ကလောသွားမယ်ကလောကနေပြီးတော့ကျွန်တော်တို့ပုဂံညအောင်သွားမယ်ပေါ့ကျွန်တော်တို့ anniversary နေ့လေးအဲ့လိုခရီးထွက်ဖို့စီစဉ်ပြီးတော့ထွက်သွားတာအဲ့ဒီမှာသူနေမကောင်းတော့စေကန်းခဏဝင်ပြရအောင်ဆိုပြီးတော့ပြလိုက်ရင်းနဲ့မှာအချက်ချင်းကိုဝင်ရှိနေပြီးတော့ဟာဆိုဒုက္ခပဲဆိုပြီးတော့အမှန်တော့ကျွန်တော်အဲ့မန္တလေးမှာအင်းနေညာကို stage show ဆိုမှာပေါ့နော်အဲ့ဒါမိမကိုအဲ့ဒါကိုဝင်ရှိနေပြီးကားနဲ့တော့တော်လို့အဆင်မပြေတော့ပေါ့နော်ပင်မန်းမှာဆိုလို့နေခဲ့လိုက်တော့ဆိုပြီးခီးစဉ်တစ်ခုလုံးဖြတ်ပြီးတော့ကျွန်တော်တယောက်တည်းလေရင်နဲ့သွားပြီးသချင်းဆိုပြီးချင်းပဲရန်ကုန်ပြန်လာပြီးတော့အဲ့ကလေးရကိုသူ့နားမှာပဲနေပြတော့တာပေါ့နော်အကြားထဲမှာတော့အဲတချို့ပွဲလေးတွေဆိုရင်တော့ကျွန်တော်တခါတလေရန်ကုန်မှာရှိရင်ဆိုဖြစ်တယ်ပြီးရင်ကျွန်တော်နေပြန်ရင်လည်းအဲ့မှာနေမှာကြုံတဲ့ပွဲလေးဆိုရင်တော့ဆိုဖြစ်တာပေါ့ဒါပေမဲ့အခုဒီရက်ပိုင်းတော့မိမကလည်းရန်ကုန်မှာကျွန်တော်ခဏပြန်ရောက်တဲ့အချိန်ကျွန်တော်မွေးနေ့ရှေ့ရက်ကမွေးနေ့လေးရှိတော့အဲသာသနာပောင်ဝင်ခြင်းလို့ပေါ့အဲလောလောဆယ်တော့ဘုန်းကြီးဝတ်တာဒါကလေးလေးမွေးလာခြင်းလည်းဒါမိသားစုကံလေးလည်းပို့ပြီးကောက်ကောင်းအောင်ပေါ့နော်ဒါကူးတွေ့လည်းရည်ရွယ်ပြီးတော့အဲကုသိုလ်ယူရဲသူ့ကိုတကယ်ကောင်းချင်းများစွာနဲ့ရောက်ရှိလာစေချင်ပါဟုတ်သူ့ကိုကျွန်တော်ဝယ်ပေးတယ်ဘိုင်ပုံအင်းကြီးနှစ်ထည်ပေါ့နော်နှစ်ထည်အရင်ဆုံးဝယ်ပေးတယ်ဘိုင်လေးနည်းနည်းထွက်လာတဲ့အချိန်မှာအဲမိမငငယ်ကလေးကယောက်ျားလေးလိုနေတယ်များတယ်တီရှပ်နဲ့အိမ်မှာဆိုလဲ
cina lu beli tu t-shirt ye, awak jiji bau ni ye, lu beli ni, lim yang ni orang lu beli ni, ni ni ni, elo tu aku kau yang jaro le, bai bo engine ni biar tua tu tu tua aku, cina ini mah gua deh engine, cina engine jauh tu deh size jauh, kau di bai ni jauh ni, bai bo engine ni, mah gua deh ni, cina t-shirt ni, tu awak tu beli ni jauh, elo bau ni ni, elo beli tua ni lah, buli dia, tu mana elo mana, wah. แต่อู้พี่เนี่ยวะเนาะตีตัวเล็กเป็นมาเอาตัวมวยมาสู้เออตัวโตเลยยิงเข่าหนาวะตัวเปียวเปียวเนาะดูได้ยังเราเลยที่ที่อันนี้มาเก่งยาววะเนาะดูได้มาเลยคลีดีสีใจยินดีสีใจเนาะกูขันใจเนี่ยกูเลยวะตัวเราเปียวเปียวใจเนาะเลยคลีดีโอ้ปูเปียวเลยเล็กเช่นมาสู้เลยเออรู้อะไรเลยสีเนี่ยสีมาสู้เออจังตีดอกมาเปียวจิ๋วแต่กูแรงเนาะนี่เอาสโลว์เนาะได้ไม่ตีอยู่กูจะโตเลยยิงเข่าเนี่ยเฉยมั้งเออนั่นล่ะนี่บาเบจันเนาะวะเนาะเฉยมีอะ
ော့မယူပြဘူးကျွန်တော်တို့ဒီလိုပဲပထမတော့လေဟိုအရင်တော့ကလေးမြူသေးဘူးဆိုပြီးတော့နီးမျိုးစုံနဲ့ပေါ့နော်ဒီလိုပဲနေလာကြပြီးတော့မှဟိုရရမရရပေါ့နော်ကံပေါ့ဒါကလေးအဲ့လိုမိသားစုလေးဖြစ်လာမဲ့ကံကုသကံပိုင်လည်းယူကြမယ်ဆိုပြီးတော့အဲ့လိုစိတ်ဆုံးဖြတ်လိုက်ပြီးတော့တိတ်မကြပါဘူးအဲ့လိုတုံးလေးလာကြတော့အဲ့လိုပုံဝင်ရလာပေါ့အဲ့လိုဟိုပလန်ကတော့အဲ့လိုတီးတိုင်ကလေးယူမလို့ပလန်နဲ့တော့မရှိဘူးပြီးတော့အဲကျွန်တော်အခုဆို၄နှစ်ပြည့်တော့ပါဗောနော်အိမ်တော်တက်က၃နှစ်ကျော်ကျော်လောက်ဟုတ်၃နှစ်လောက်မှရောက်လာအရင်တော့တော့ကျွန်တော်တို့လင်မယားနှစ်ယောက်စလုံးကလွတ်လပ်တဲ့ဘဝလေးကိုကြိုက်တာဗောနော်နှစ်ယောက်စလုံးအဲ့လိုကို lifestyle ကိုလွတ်လွတ်လပ်လပ်ပဲဖန်တီးလာကျွန်တော်ဆိုလဲဟိုငယ်ငယ်လေးကတယောက်တည်းနေတာများတာဗောနော်ရန်ကုန်မှာဆိုလဲအဲ့လိုနေရာများတော့ကြီးစားရတော့အဲ့လိုပဲလင်မယားနှစ်ယောက်လင်မယားမဖြစ်ခင်ကဆိုလဲဒီလိုပဲမိန်းမဆိုလဲသူအရင်တော့အဆောင်နေအဲကိုနေအဲ့လိုတကယ်ချင်းလိုဒီစားဘောမှာလည်းတတရရပဲအဲ့လိုဒါပေမဲ့တကယ်လင်မယားဖြစ်သွားချင်းမှာလည်းအဲ့လို lifestyle လေးပဲနေကြမယ်ပေါ့နော်အဲ့လိုဆုံးဖြတ်တာအဓိကတော့ကျွန်တော်တို့တန်ဝန်စင်ကြီးတယ်အရင်လည်းချစ်တတ်တယ်ပေါ့နော်အဲ့ဒါကြောင့်မယူဘူးလို့အရင်ဆုံးဖြတ်တာတော့တော်တော်လေးလူတယောက်ကိုချစ်ရတယ်ဆိုတာတော်တော်ပင်ပန်းတဲ့အရာပေါ့နော်ပြောမယ်ဆိုရင်ဒါမိဘတွေဒီတမီးသားတွေဆိုတာတော့ဟိုရှောင်လဲလို့မရပေါ့နော်အကုန်ဖြစ်လာပြီးသားမိသားစုအရယ်လို့ရှိပြီးသားပေါ့အဲ့တော့တန်ဝန်စင်အစ်တွေထပ်တိုးဖို့အဲ့မလုတော့ဘူးဆိုပြီးစဉ်းစားတာငငယ်ရတော့ဒါပေမဲ့ဒီတမီးလေးကတော့ယူဖြစ်တယ်ပေါ့နော်ခုတလောဆယ်တော့ဒီတယောက်သေးပဲကျွန်တော်ယူမယ်လို့စဉ်းစားတာတယောက်သေးဘယ်ပုံချစ်နိုင်လဲပေါ့နော်မဟုတ်ရင်မကန်စားနိုင်တော့ဘူးရှင်မတဲမှာတအားထဲစရာဟိုအတေးရမရှိတော့မိဘရဲ့ညီကိုမောင်တို့မရဲ့မိန်းမရဲ့တမီးလေးပါထဲတာတော့ရှင်မတဲမှာမဆန့်တော့ဘူးဒီတဲ့ပို့ထဲရရင်လည်းတော်တော်လေးကိုအခုအတွက်ဝင်းပြီသွားပါတော့အရန်ဟိုပူပင်တော့ကဒီတောင်းစီရတော်လေးတော့ပူလာမှာပြောမယ်ဆိုတော့ဆော်ကိုရရဲ့စတဲ့တဲ့ပြန်လာပြီးဒီတိလေးလေးကြီးရဲ့ဒီကိုလာလို့တော့လို့တော့အဆင်ပြေပါတယ်နော်ဟုတ်နည်းနည်းကြီးရဲ့ဆိုအဲ့လိုပေါ့မိန်းမနဲ့သမီးနဲ့ကိုပဲအိမ်မှာထားခဲ့လို့စိတ်ချလက်ချထားခဲ့လို့ရပြီးရတဲ့အရွယ်လေးဆိုရင်တော့ကျွန်တော်အလုပ်လေးကိုပြန်ဆိုပြစ်မှာပေါ့ချုပ်ပွဲလေးရောလောလောဆယ်တော့အများကြီးပါပဲကျွန်တော်စီစဉ်တာအကောင်းဆုံးလေးတွေပေါ့သူတို့ကဘာအကောင်းဆုံးဖြစ်မလဲအကောင်းဆုံးအစီစဉ်းစားရဲဝေချမ်းသာရဲစုဆောင်တာရဲပေါ့နော်ဒီကတော့ဟိုကိုရှာဖွေလို့ရသမျှအကုန်လုံးစုတောင်းလာရတာပေါ့ဒီကာလမှာဆိုတော့သူ့အတွက်အများကြီးအရေးကြီးရဲ့ဒီကာလဆိုကိုဆိုးတာပေါ့ကျွန်တော်အဲ့လိုအဓိကအရင်စူးစမ်းရုံးကန်ပြီးစုတောင်းလာသမျှကိုဟိုဟာလေးဝယ်ခြင်းနဲ့ဒီဟာလေးဝယ်ခြင်းနဲ့ပေါ့ဥမာကိုကားတစ်ပါးလဲစီးခြင်းနဲ့ဆိုပြီးစုထားတဲ့ငွေလေးတောင်ဘာမှမလုပ်ဖြစ်တော့ဒါသမီးလေးမွေးလာရင်ဘာများဖြစ်မလဲပေါ့နော်ပြီးမိဘတွေဆိုလည်းအသက်ကြီးလာပြီဆိုတော့အဲ့လိုသူတို့ကျန်းမာရေးဘာညာအတွက်လဲကိုကကိုယ်စဥ်းစားပေးရတော့ပေါ့အဲ့တော့ကိုဖြစ်စင်တာလေအကုန်လုံးကနောက်ဆုံးပို့ထားလိုက်ရတာပေါ့ဒါကတော့လောကတဘာဝလို့ပဲထင်ပါတယ်ဟုတ်ရန်ကုန်ပြည်သက်တွေနဲ့နောက်ပိုင်းဒီကလေးမွေးပြည့်အခြေဒီကျွန်တော်ပွဲတွေနားထားမှာဆိုတော့လေမတွေ့ပြမှာဆိုလို့အဲအကယ်၍ဒီရှေ့ရနေ့အားခဲ့ရင်ပေါ့နော်အချိန်လေးရခဲ့ရင်တော့ဆုံကျင်ပါတယ်ပြည်သက်တွေနဲ့ကျွန်တော်က Radio New Frequency ပေါ့နော်သင်္ကန်းကျုံးကဆိုင်ပါပါအဲ့မှာကျွန်တော်ဂေဂေးနဲ့ပေါ့စုံတွဲပွဲလေးစီစဉ်ထားပါတယ်ဗျအားရင်တော့လာခဲ့စေချင်ပါတယ်အော်ကျွန်တော်ဒီအပိုင်းတွေတော့တခြင်းအစ်တွေမလုပ်ဖြစ်သေးဘူးပေါ့နော်ဒီမိသားစုအရေးအရည်နဲ့ပဲအကုန်လုံး rest ဖြစ်နေရတော့ပေါ့နော်အဲဒါကြောင့်နောက်ပိုင်းတော့တခြင်းအစ်တွေလာပါမယ်ဒါပေမဲ့နောက်ပိုင်းကျရင်တော့အချစ်တခြင်းတွေလည်းဖြစ်ရင်ဖြစ်ချင်မှလည်းဖြစ်တော့မှာပေါ့နော်ဒါကိုကကလေးဖေဖြစ်တော့မှာဆိုတော့ကလေးဖေခြင်းတွေလည်းဖြစ်ရင်ဖြစ်လာနိုင်တယ်အဲကိုအသက်ရွယ်နေလိုက်ဖက်တဲ့စားသားတွေပဲထွက်လာဖို့များပါတယ်ဟုတ်ဆက်တော့လုပ်ဖြစ်နေမှာပါအခုတော့အဲ့ဒီဘက်ကိုအချိန်မပေးနိုင်ဘူးလို့ပါဗျာဟုတ်ကျေးဇူးများတယ်ပါတယ်ပရိသတ်တွေကိုလည်းအမြဲတမ်းရနေပါလေခင်ဗျာ